ကျွန်တော်ရှင်ကုန်မီဒီယာကနေခုတင်ဆက်ပေးမယ့်သတင်းကတော့ဒီကုံမြို့တဲ့အရှိပိုင်းမြို့နယ်အမှတ်၄ရပ်ကွက်ပြည်သူများအားစာအုပ်စာဆောင်များငှားရမ်းပေးတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှန်ကုန်ရှိပိုင်းခရိုင်ဒီကုံမြို့တဲ့အရှိပိုင်းမြို့နယ်ပြည်ဆိုင်နဲ့ပြည်သူဆက်ဆံဦးစီးဌာနဟာပြည်သူများဗဟုသုတရရှိစေရန်နဲ့စာဖတ်တဲ့အလျက်ကြေကောင်းများရရှိစေရန်စာကြည့်ရိုက်တို့မလာရော
ဒီတဲ့ရင်ကိုတော့အင်းမြစုကပြပို့ထားဖြစ်ပါရဲ့ရှင်။